အနာသိန်းစစ်တပ်ဟာစစ်စင်ရေးတွေနဲ့ပြည်သူလူထုရဲ့ပြေးရွာနေအိမ်တွေတိုက်ခိုက်ရမှာနိုင်ငံတကာကဝယ်ယူထားတဲ့ခင်မီလက်နက်တွေကိုအသုံးပြတာရှိတယ်လို့ကိုယ်တိုင်ထုတ်လက်နက်တွေကိုအားထားအသုံးပြနေတာတွေလည်းရှိပါတယ်လက်ရှိပြည်တွင်းတိုက်ပွဲတွေနဲ့လေကြောင်းတိုက်ခိုက်မှုတွေမှာစစ်ကောင်စီအသုံးပြနေတဲ့လက်နက်ကြီးလက်နက်ငယ်အားလုံးရဲ့90ရာခိုင်နှုန်းဟာကာကွယ်ရေးပစ္စည်းစက်ရုံကပ္ပစတွေကနေထုတ်လုပ်တာဖြစ်တယ်လို့ကပ္ပစစက်ရုံတွေကနေCDM ပြုတ်လုလာတဲ့အရာရှိတွေကဖွင့်ပြောပါတယ်။ဒါဒီစစ်တပ်ကအဓိကတုံးနေတဲ့ဒါခရယံမီကြောက်ကတော့ဒါကပ္ပစာထုတ်တဲ့ပစ္စည်းတွေအများစုပဲဗျ။အများစုပါပေါ့နော်။ဒါဒီပါဝယ်တုံးတဲ့ဟာတော့ဒီမြေပြင်တိုက်ပွဲတွေမှာတော့မရှိဘူးဗျ။သူတို့ကဒါအဲဒီဝင်းမှာတုံးတဲ့ဟာတွေပေါ့နော်။ဒီ Jet Fighter တွေဒီ MiG-35 ဒါမျိုးလက်ခတ်ရေးရဲယဉ်တွေမှာတုံးတဲ့ဟာမျိုးတွေပဲသူတို့ပြပါနေဝယ်တုံးရတာဗျ။ကပ္ပစစေယုံတွေဟာလက်နက်ထုတ်လုပ်တာတွေအပြင်ဒီလက်နက်ထုတ်လုပ်ဖို့အသုံးပြုရတဲ့ကုန်ကျန်းတွေကိုပါအစဉ်အဆက်ထုတ်လုပ်နိုင်ပါတယ်မြန်မာစစ်တပ်ရဲ့လက်အောက်မှာကပ္ပစစေယုံ25ယုံရှိပြီးအဲ့ဒီအထက်က15ယုံဟာမြန်မာနိုင်ငံအလဲပိုင်းကမကွေးတိုင်းမှာပါ9ယုံကတော့ပဲခူးတိုင်းနေပြည်တော်မှာ2ယုံနဲ့ရန်ကုန်မှာ1ယုံရှိပါတယ်ဟိုကူကပ္ပစတည်နေရတယ်ကိုကြည့်ကြည့်မြန်မာနိုင်ငံအလဲပိုင်းနဲ့မြန်မာနိုင်ငံပဲခူးတိုင်းအနောက်ခြမ်းပင်မြန်မာနိုင်ငံမကွေးတိုင်းအဲ့လိုနေရာတွေမှာအိပဲတိဆောက်ပါတာပြောမယ်ဆိုကြတကယ်တော့သူတို့ရဲ့ရည်ရွယ်ချက်ကဗမာလွှမ်းမိုးပြီးတော့စိတ်ချတဲ့နေရာတွေပေါ့နော်ဗမာလူမျိုးတွေပဲရှိနေစိတ်ချတယ်ဆိုတော့အမားကန်နေမြေတွေဆိုပြီးယူဆပြီးကပ္ပစတွေကိုတင်ထားတာကပ္ပစစေယုံ25ယုံထဲကမှကပ္ပစ4ကပ္ပစ14ကပ္ပစ20နဲ့ကပ္ပစ21တွေဟာစစ်ကောင်စီလက်ရှိမှာအဓိကအားထားနေရတဲ့စစ်ရုံတွေလို့ဆိုပါတယ်ကပ္ပစ1နဲ့4ဟာစစ်ကောင်စီရဲ့နေပြည်တော်တပ်ကုံမြို့နယ်မှာရှိပြီးရေပြင်တိုက်ပွဲတွေမှာအဓိကအသုံးပြုတဲ့ MA အမျိုးအစား Rifle တနက်တွေကိုအဓိကထုတ်လုပ်ပါတယ်ဒါ့အပြင်ကပ္ပစ4ဟာကပ္ပစစစ်ရုံတွေအားလုံးရဲ့စက်ပိုင်းဆိုင်ရာကိရိယာတွေကိုစီမံပေးရတာကြောင့်ကပ္ပစ၄ထိခိုက်ရင်ကြံတဲ့စက်ယုံတွေအကုန်လုံးလဲရက်တန့်သွားမယ်လို့ကပ္ပစစက်ယုံစီဒီယံအရာရှိတွေကထောက်ပြပါတယ်ကပ္ပစ၄ဟာမကွေးတိုင်းပွင့်ဖြူမြို့နယ်မှာတည်ရှိပြီးခုံထန်းလေယာဉ်ပြစ် SAM 16 Portable Anti-Aircraft Missile Air-to-Air Missile တွေနဲ့ Laser Beam Guided Anti-Tank Missile တွေကိုကာကွယ်ရေးဦးစီးချုပ်ရုံးရဲ့လိုအပ်ချက်အတိုင်းထုတ်လုပ်ပါတယ်ကပ္ပစ20ကတော့စစ်ကောင်စီခေါင်းဆောင်တွေစိတ်ဝင်စားမှုများတဲ့စစ်ယုံဖြစ်ပြီးမကွေးတိုင်းမင်းဘူးခရိုင်စေတုထရာမြို့နယ်ကနေရခိုင်ပြည်နယ်အန်းအထိကျယ်ပြန့်တယ်လို့သိရပါတယ်လေယာဉ်ပစ္စည်းအမြောက် anti aircraft automated cannon ကိုအဓိကထုတ်လုပ်ပြီးအကြီးဆုံးကပ္ပစစက်ယုံဖြစ်ပါတယ်ဒီစက်ယုံကိုလက်ရှိအာဏာသိမ်းခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်က2015ခုနှစ်မတိုင်ခင်မှာတစ်ကြိမ်တမတော်ဒုတိယကာကွယ်ရေးဦးစီးချုပ်ယာတူးယူထားချိန်မှာတစ်ကြိမ်လာရောက်ခဲ့ဘူးတယ်လို့အဲ့ဒီစက်ယုံမှာ10နှစ်ကျော်တာဝန်ထမ်းဆောင်ခဲ့ဘူးတဲ့စစ်တပ်အရာရှိကပြောပြပါတယ်ဒီစက်ယုံကထုတ်တယ်လေရင်ပြလက်နက်တွေကစွမ်းဆောင်ရင်မြင့်လေချောင်းရံကာကွယ်လက်နက်တွေဖြစ်ပါတယ်သူမှာတနက်ကြီးထိုးထားမယ်ပေါ့နော်ရေဒါမော်တော်ယာဉ်ကိုအော်တိုစနစ်နဲ့လေပတ်လိုက်ပြီးဆိုတာနဲ့ဂျန်နရေတာကနေဓာတ်အားပေးနေသမျှရေဒါထဲမှာပေါ်လာမဲ့တိုက်ခိုက်ရေးရဟတ်ယာဉ်တွေလေရင်ပြတွေကိုပစ်ချနိုင်စွမ်းရှိပါတယ်ဒါပေမဲ့စစ်တပ်ကဓာတ်တွေကိုပြည်တွင်းစစ်အတပ်ပဲရည်ရွယ်တာဖြစ်တဲ့အတွက်တတရမျိုးဆက်လေရင်တွေအခြားနိုင်ငံကလေချောင်းရံတွေအတွက်တော့လုံလောက်မှာမဟုတ်ပါဘူးဗျကပ္ပစ21စက်ယုံကိုမကွေးတိုင်းစိတ်ဖြူမြို့နယ်မှာတည်ဆောက်ထားပြီးမဟာဗျူဟာမြောက်ပေါက်ကွဲရန်တွေနဲ့လေရင်ဘုံတွေအဓိကထုတ်လုပ်ပါတယ်အခုနှစ်ဧပြီလ16ရက်နေ့ကကပ္ပစ21ရဲ့
စစ်စင်ရေးပြစ်မှတ်နေရ20ခုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကတိုက်ခိုက်ခဲ့တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်ကပ္ပစစစ်ရုံတွေအများဆုံးတည်ရှိတဲ့မကွေးတိုင်းဟာလက်နက်ကင်တော်လန်ရေးတွေအားကောင်းတဲ့နေမြေတစ်ခုဖြစ်တယ်လို့စစ်ကောင်စီစစ်ရှုံးနေတဲ့ရခိုင်ပြည်နယ်နဲ့ကက်လျက်မှာတည်ရှိပါတယ်အဓိကချိန်ချောက်နိုင်မှာကတော့ ARI မြေအနောက်ဘက်မှာရှိတဲ့ကပ္ပစတွေပဲ ARI မြေအနောက်ဘက်ခြမ်းနဲ့ရခိုင်ယူမှာကြာအဲ့ဒီဒီကျော်လုံးမှာရှိတာမင်းဘူးစေတုတ်တရာဆလင်းအဲ့ဒီဘက်မှာရှိတဲ့စက်ယုံတွေကိုတော့ချိန်ချောက်နိုင်မှာပေါ့အထဲမှာရှိတဲ့ရန်ကုန်ကားတို့နေပြည်တော်ကားတို့ဘက်ကတော့ချိန်ချောက်ဖို့ခက်ခဲအောင်မှာပါကပ္ပစ6နဲ့16တို့မှာတော့လက်နက်ထုတ်လို့ရမှာအရေးကြီးတဲ့ကုန်ချမ်းပစ္စည်းတွေကိုထုတ်လို့တလို့ကြံစက်ယုံတွေကလည်းထောက်ကူပစ္စည်းတွေသူတေသနာနဲ့စမ်းသက်ထိမ့်သိမ်းမှုတွေကိုအတီးအီးလှုပ်ဆောင်ခဲ့တဲ့စက်ယုံတွေဖြစ်ပါတယ်ကပ္ပစစက်ယုံတွေကို2005ခုနှစ်မတိုင်ခင်ကအထိဂျာမနီနိုင်ငံကစက်ပစ္စည်းတွေနဲ့ဤပညာတွေကိုအသုံးပြုခဲ့ပေမဲ့ဆက်လက်ထိမ့်သိမ်းဖို့နဲ့အပူပစ္စည်းတွေမရရှိနိုင်တာကြောင့်ပြုတ်နိုင်ငံထုတ်ပစ္စည်းတွေကိုအားထားခဲ့ရပါတယ်။ပြုတ်နိုင်ငံအခြေစိုက်ကုမ္ပဏီဖြစ်တဲ့ Norinco မြန်မာနိုင်ငံကဥကြော်ဟိန်ပိုင်တဲ့ CHC ဥယျံဟိုးပိုင်တဲ့ AMC တို့ကကပ္ပစစက်ယုံတွေနဲ့ပတ်သက်ပြီးအဓိကလှုပ်ဆောင်တာဖြစ်ပါတယ်။ကပ္ပစမိုင်းတို့သူကဒါအများကြီးသုံးရတယ်ကဒါဆက်ရန်ရအကြီးစားတွေနဲ့ပေါ့နော်သူကရန်ရတာဆိုတော့ဒါအများကြီးသုံးရတယ်ဒီတားပြတ်တော့ပြီဆိုတာနဲ့ပေါ့နော်ဒီဆက်ယုံကရစ်တန့်သွားတော့တာလေ။ကြာဒါတားပြီးတဲ့အပိုင်းအရေးကြီးရပေါ့နော်။ပြီးတော့အဓိကတော့ဒီတားမရှိမဖြစ်တော့ရတာကတော့ဒါကျွန်တော်တို့ရန်ချက်တဲ့ဆက်ယုံတွေဖြစ်တယ်ပေါ့နော်။ကပ္ပစာ73လို့ရှိမယ်။ကပ္ပစာ5လို့ရှိမယ်ပေါ့နော်။ဒီဆက်ယုံမျိုးတွေဆိုရင်ဒါရန်ချက်တဲ့ဒါ process တွေရှိရပေါ့နော်။ဒီရန်ချက်ပြီဆိုရင်သူကဒါမီးရပြတ်တော့မီးရပြတ်တော့ပြီဆိုတာနဲ့ဒါဟိုသူ့ရဲ့ဒါအေးပေးတဲ့စနစ်တွေသူ့ရဲ့ဒီဓာတုဗေဒဒီနည်းတွေပေါ့နော်အဲဒါတွေကမှန်မှန်မကန်ဖြစ်ပြီးတော့မှဗျာဒါဟိုစက်ယုံအန္တရာယ်ရှိတယ်ဆိုတဲ့အနေအထားမျိုးတွေကိုဖြစ်စေနိုင်တယ်ပေါ့နော်ကပ္ပစစက်ယုံတွေကိုစစ်ကောင်စီကမြို့နယ်ဝေးတဲ့နေရာတွေမှာစောက်လုပ်ထားသလိုစစ်ယုံတွေကိုလည်းအတွင်စီအပြင်စီတွေနဲ့လုံခြုံရေးအထက်ထက်ချထားပါဗျ။2020ခုနှစ်စစ်တပ်ရဲ့စီးရင်တွေအရကပ္ပစစစ်ယုံတစ်ခုမှာအနည်းဆုံးအင်အား1000ကျော်ကနေ3000လောက်အထိလည်ပတ်ပါတယ်။ကပ္ပစစစ်ယုံရဲ့လုံခြုံရေးကိုအဲ့ဒီမှာတာဝန်ကျတဲ့သူတွေကပဲအလှည့်ကျလှုပ်ဆောင်ရပြီးဗဟုကင်း၊ကာကင်း၊ကင်းဘုံတွေအပြင်ကပ္ပစချန်စီယိုတလျှောက်မှာတော့စစ်တပ်ကမြေမြုပ်မိုင်းတွေထောင်ထားတယ်လို့သိရပါတယ်ဟိုလေတပ်ကလည်းဘုံမရှိလို့ရှင်ဖာသွားခြင်းမှာလည်းကြောက်ခဲတွေပဲလိုက်ပြချလို့ရမှာလေအဲဒါကြောင့်လို့ဒီကပ္ပစတွေကစစ်တပ်ရဲ့အဓိကအခြေခံပဲအဲကပ္ပစတွေမရှိရင်သူတို့ဘယ်နည်းရခံမှာတော့ဟိုအခဲရန်တုတ်တွေကိုလင်းနဲ့ချပေးတယ်အဲဒါတွေကအဲ့လိုမျိုးလင်းနဲ့မချနိုင်တော့ဘူးဆိုလို့ရှင်အဲ့ကောင်တွေဒုက္ခရောက်ပြီးအောက်မှာရှုံးပြီအဲ့လိုပဲအဲ့လင်းနဲ့ချဖို့ဆိုတာလင်းနဲ့ချနိုင်နေရင်တော့မှကပ္ပစမထုတ်လို့နိုင်ဘူးဆိုလို့ရှင်လက်ပြီအဲ့တော့ကပ္ပစအရန်အရေးကြီးတယ်သူတို့အခြေခံအကြဆုံးမှာအဲ့ကပ္ပစတွေမရှိရင်သူတို့လက်နက်ကိုမဝယ်မနိုင်နိုင်ငံကဝယ်တယ်ဆိုတာဒီလောက်ပေါ်ပေါ်သေးသေးမသုံးနိုင်လက်ရှိအချိန်မှာတော့စစ်ကောင်စီဟာမြေပြင်မှာစစ်ရှုံးနေပေမဲ့လက်လွတ်ရတဲ့မြို့တွေတက်စခန်းတွေနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့ဌာနချုပ်တွေကိုလေကြောင်းကနေချိန်ချောက်နေတာဖြစ်ပါတယ်လေကြောင်းတိုက်ခိုက်မှုတွေမှာတုံးတဲ့ဘုံသီးတွေကိုလည်းကပ္ပစတွေကနေအဓိကထုတ်လုပ်တာဖြစ်တဲ့အတွက်ကပ္ပစတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအပြင်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကပါမေ့မထားသင့်ဘူးလို့ CDM အရာရှိတွေကထောက်ပြကြပါတယ်